မင်္ဂလာပါရှင်မေလ30ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မရွံ့ရည်ဒီပါရှင်ဒီကနေ့မနက်ပိုင်းမှာရရှိထားတဲ့ဂျရုတိန်ပုံကြီးရဲ့အခါမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောအရှေ့ပိုင်းမှာတိုင်ရင်တန်းတန်းကနေတိမ်ထွက်နေပြီးတော့ကြံမင်္ဂလာပင်လယ်ရောမှာတိုင်ရင်နှင်းငယ်ကနေတိုင်ရင်တန်းတန်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသတွေမှာတိမ်ထွက်နေပြီးတော့ကြံဒေသတွေမှာတော့တိုင်ရင်တန်းတန်းဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်လီတိုက်ခနိုင်မှုခံမဲ့ချက်တွေကတော့ရခိုင်ကဲယိုရန်မြဝကျမော်ကဲယိုရန်မိုးနဲ့တနင်္လာကဲယိုရန်တခြားမှာလီတိုက်နှုံးနေရာတနင်္လာရို12မိုင်ရနေ14မိုင်နှုံးတက်ခတ်နေပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမဲ့ချက်တွေကတော့စစ်တွေမကွေးပသိမ်ပကူရှမ်းကုန်မော်လမြိုင်ဖက်အံတဝယ်စတဲ့တောင်ပိုင်းဒေသအားလုံးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်နေရာကွက်ကြားကနေနေရာစိတ်စိတ်မိုးရွာသွန်းနိုင်တယ်လို့ခံမဲ့ထားပါတယ်ရှင်ဆလာဘီယောမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမှန်းချက်တွေကတော့ဟာခါမှာနေတာနိုင်ပါတယ်။မုံရွာ၊မြကြီးနား၊မန္တလေးလာရှိုး၊တောင်ကြီးဟဲဟို၊ကျိုင်းတုံ၊လိုက်ကော်စတဲ့မြို့တွေအားလုံးနီးပါးမှာတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကွက်ကြားကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခံမှန်းထားပါတယ်ရှင်။ဆလာဘီမိုးရွာချိန်ခံမှန်းချက်တွေနေနေကတော့ကရင်ပြည်နယ်၊မွန်ပြည်နယ်တနင်္လာရီတိုင်းမှာ80မီလီမီတာကနေ100မီလီမီတာလောက်ထိရွာသွန်းနိုင်ပြီးတော့အကြံဒီတိုင်းမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်။နေအပူချိန်ခန့်မှန်းချက်တွေကတော့ချင်းပြည်နယ်ရှမ်းပြည်နယ်တနင်္လာရီတိုင်းဒီတိုင်းမှာ28ဒီဂရီစင်တီဂရိတ်ကနေ33ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့အကြံဒီတိုင်းမှာ34ဒီဂရီစင်တီဂရိတ်ကနေ42ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်ရှင်။ဆလာဘီယောမြမပင်လယ်ပြင်ခံမှန်းချက်ဒီနေ့ကတော့မြမကန်ယိုရန်တခြားနဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းနှင်းငယ်ကနေလှိုင်းအသင်တန်းရှိနိုင်ပါတယ်။လှိုင်းမြင့်တွေကတော့နှစ်ပေကနေလေးပေလောက်မြင့်တက်နိုင်တယ်လို့ခံမှန်းထားပါတယ်ရှင်။မန္တလေးမြို့နယ်ဤတဝိုင်း9ရက်စာခံမှန်းချက်တွေကတော့လာမယ့်9ရက်လုံးမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့39ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်။ရန်ကုန်မြို့နယ်ဤတွက်ခံမှန်းချက်ကလည်းလာမယ့်9ရက်လုံးမှာရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့34ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါရှင်။နေပြောင်းနဲ့ဤတွက်ခံမှန်းချက်ကတော့လာမယ့်9ရက်လုံးနေပြောင်းမှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးအပူချိန်အနေနဲ့33ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါရှင်။